Minglaba, Troya Mixuri, Safafrida Nyabu, Mixuri Go, but they knew one in the Pansatawa. General Ku, but they knew about it. It all turned the 5 minute success talk season, you know, that but they knew one in descending a chipare, who do not yell me out, but they knew Swan Hotaba, Manapiama, General, but they knew Kamama, Manapian, she, Yeni, Manak, Kuna, Kuan, Yeni, Nana, Kuati, not General. ကျွန်တော်ဟောပြောမယ့်အချိန်ကတော့မနေ့9ရက်နေ့10 9 လောက်9ရက်လောက်စတင်ဟောပြောမှာဖြစ်ပါတယ်။အစီအဝေးစီမံခန့်မှုဆိုင်ရာအခမဲ့ဟောပြောပွဲကိုပသိမ်မြို့တော်ခမ်းမှာမှာကျွန်တော်တို့ဟောပြောကြမှာဖြစ်ပါတယ်။အဲကြောင့်မိသူမဆိုးအခမဲ့တယောက်အနေနဲ့ကျွန်တော်ဖိတ်ကြားလိုပါတယ်။ပြီးတော့ကျွန်တော်တို့ခုရောက်နေတာတော့ပသိမ်မြို့ကစွန်းဟိုတယ်ဖြစ်ပါတယ်။စွန်းဟိုတယ်အနေနဲ့လည်းကျွန်တော်တို့ကစ
5 minute success story မှာ မျှဝေလိုတဲ့အကြောင်းအရာတွေရှိပါတယ်။မနေ့ကမှကျွန်တော်ဆွေးနွေးမှာတော့ marketing 4.0 ဆိုတဲ့အကြောင်းအရာကိုဆွေးနွေးမှာဖြစ်ပါတယ်။ဒီလိုမျိုးခင်ဗျာဒီနေ့ခေတ်ဟာ business management မှာလည်း 4.0 နောက်ကျွန်တော်တို့ education မှာလည်း 4.0 4.0 ခေတ်ဖြစ်ပါတယ်။ဒါကြောင့် marketing ကလည်း 4.0 ခေတ်ကိုကျွန်တော်တို့ရောက်လာတာဖြစ်ပါတယ်။ marketing 4.0 ဆိုတာဘာကိုပြောတာလဲ။ကျွန်တော်တို့ကကျွန်တော်တို့ customer တွေကို number 1အချက်ကျွန်တော်တို့ customer တွေကိုကျွန်တော်ပစ္စည်းတွေရောင်းလို့မရတော့ဘူး။3,000,000လောက်ရမယ်ဖြစ်ဖြစ်တယ်ဒါ marketing 4.0 ရဲ့ number 1 concept ဒီကျွန်တော်တို့ရဲ့ကုန်ပစ္စည်းတွေကျွန်တော်တို့ customer တွေရောင်းလို့မရတော့ဘူး3,000,000လောက်ရမယ်ဖြစ်ဖြစ်တယ်ကျွန်တော်တို့ဟာ3,000,000လောက်ထားရင်တသက်လုံးရောင်းလို့ရတယ်ဥပမာ iPhone ဒီသူ့ရဲ့ iPhone ကို customer တွေကိုရောင်းတာမဟုတ်ပါဘူး iOS ကို3,000,000လောက်တာဖြစ်ပါတယ်လူချင်းမင်းက iOS ကို3,000,000လို့ပြောရင်လူချင်းမင်းကဘာအောင်မှဝယ်စရာ iPhone တလုံးပဲရှိပါတယ်ဒါကြောင့် marketing အဓိက concept ဒုတိယ concept ကတော့ marketing 4.0 မှာmobile ni pinya de naw chanaw lo di technology de ko atong pyu pi lo ma netizen lo khaw de chanaw lo internet naingan da concept phit la de mi lo ye product de mi lo ye win saw mu de ko internet ka tisin tan mu phin tin la phit par da chaung chanaw lo manat phyan patay myu lo khan ma ma chanaw sa bi ho pyo me a chaung ya di patay ma halawa pya lai saw mu phit de so lo da lo chanaw data de pc lo tan mu bulo tat aw yaung ma le chanaw pi kae de master kaကိုရီးယားနိုင်ငံဆိုးမျိုးကိုကျွန်တော်စပြီးဟောပြမဲ့သွားတယ်တောင်ကိုရီးယားဆိုးမျိုးပုံမှန်ကျွန်တော်ကြည့်လိုက်တဲ့ Genji ပြတဲ့ Jensen ပြတဲ့စသဖြင့်ရှိတယ်ပြီးတဲ့အခါမှာသူတို့ရဲ့ data trap ဒါအစစ်နဲ့ဤပညာသုံးပစ္စည်းမဟုတ်ဘူးဒါပေမဲ့သူတို့ရဲ့ data အစားအစာကိုလူတွေကိုစိတ်ဝင်စားလောက်အောင် presentation decoration နဲ့မိမိတို့ရဲ့တန်ဖိုးကိုတက်အောင်လုပ်တယ်ဒါပေမဲ့ပတိမှာကျွန်တော်ဟယ်လိုဝါကိုနိုင်ငံသားတွေစောင့်ဘယ်လိုလုပ်မလဲစီဘယ်လိုရှော့မလဲဒီဟယ်လိုဝါရဲ့ product နဲ့ပတ်သက်တဲ့ knowledge ကိုကိုယ်လည်းဘလောက်ကျွန်တော်တို့ presentation ဘလောက်ကောင်းလဲပေါ့ဒါကြောင့်ကျွန်တော်တို့ကပသိမ်မှာဟလိုဝါပြရည်လို့ဟာမျိုးတွေစောင့်ရမယ်ကျွန်တော်ရဲ့ data တဲ့ PC တွေကျွန်တော်ရဲ့နိုင်ငံရဲ့ PC ရဲ့ brand တွေကိုဘလို့ marketing 4.0 ရာညှင့်တင်မလဲဒါတွေကိုကျွန်တော်တို့စဉ်းစားရတာဖြစ်ပါတယ်အဒီနေ့ကျွန်တော်တို့ကပြောသလိုကျွန်တော်တို့ဒီ brand ကိုတည်ဆောက်တဲ့အခါမှာ360 degree branding ဒါကိုကျွန်တော်တို့စဉ်းစားရတာဖြစ်ပါဒါကြောင့်ဒီနေ့ marketing 4.0 မှာနှစ်ချက်ကတော့အဓိကပြချင်တဲ့အချက်ကအချိန်တို့လူတွေမှာလူချင်းတို့အနေနဲ့စဒီပထမဆုံး knowledge into research အကြောင်းနဲ့ပေါ့ဒီနေ့ကရောင်းနေခင်မဟုတ်တော့3,000,000လောက်တဲ့ခင်ဖြစ်တယ်မိမိတို့ရဲ့ branding ကိုတည်ဆောက်တဲ့နေရာမှာမိမိတို့ရဲ့ product knowledge ကိုကောင်းမွန်စွာ customer တွေကိုပြသနိုင်မှုဟာကျွန်တော်တို့ marketing 4.0 မှာအောင်မြင်မှုအတွက်အဓိကအချက်ကြီးဖြစ်လာတာဖြစ်ပါတယ်အဲကျွန်တော်တို့သင်တန်းတွေအနေနဲ့ကတော့ကျွန်တော်တို့တနင်္လာနေ့ပေါ့နော်ကျွန်တော်တို့6ရက်နေ့မှာတပတ်ခါမှာညနေ6နာရီနဲ့7နာရီလေးလတက်ရောက်ရမယ် professional diploma inGeneral Business Management တင်တန်းကိုကျွန်တော်တို့မြန်မာလင်း Institute တောင်ဝင်းစင်တာ3လာမှာညနေ6နာရီခွင့်လွှတ်ဖို့ရှိပါတယ်ဒါကြောင့်ဒီတင်တန်းကိုစိတ်ဝင်စားတဲ့သူတွေအနေနဲ့လည်းဒီ post မှာကျွန်တော်တင်တန်းနဲ့ပတ်သက်တဲ့အသေးစိတ်ချက်လက်တွေကိုရေးထားပါတယ်online တင်တန်းကိုတက်ချင်တဲ့သူတွေအတွက်ကတော့ကျွန်တော်ရဲ့ Change Your Life Program Change Your Life Program ကစနေပါပြီဒါလည်းအခုချိန်မှာ join လုပ်ရပါသေးတယ်ထပ်ပြီးတော့တက်နေတယ်လည်းရှိပါတယ်ဒါကတော့ online တင်တန်းဖြစ်ပါတယ်ဒါတော့ကျွန်တော်တို့အသေးစိတ်သိချင်ရင် post တွေအောက်မှာကြည့်လို့ရပါတယ်လူချင်းမင်းတို့အနေနဲ့လူချင်းမင်းတို့ရဲ့ပစ္စည်းတွေကိုတန်ဖိုးတက်အောင်လုပ်လာနိုင်နေလေလူချင်းမင်းတို့ရဲ့ brand ကိုတည်ဆောက်နိုင်နေလေဖြစ်ပါတယ်ဒီကနေ့ခေတ်ဟာကျွန်တော်တို့ဟာဈေးအပြိုင်ဆိုင်ရှော့ရောင်းရမယ်ခင်မဟုတ်တော့ပါဘူးတန်ဖိုးကိုပိုပေါင်းထည့်ပြီးတော့မှမိမိရဲ့ဝန်ဆောင်မှုတာလုံမှုနဲ့ရှင်ပြိုင်မယ်ဖြစ်ကိုရောက်လာပါပြီဒါကြောင့် marketing 4.0 ဖြစ်မှာမိမိပစ္စည်းကိုလူတွေ3,000,000အောင်360 degree ဘတ်ပေါင်းစုံကနေ digital ပညာရဲ့အကူအညီနဲ့ branding ဆောင်ရွက်ပြီးတော့မှ
အောင်မြင်တဲ့စီးပွားရေးလုပ်ငန်းတွေကိုတည်ဆောက်နိုင်ကြဖို့တိုက်တွန်းလိုက်ပါတယ်။ဒါကြောင့်အခုပဲမြို့တော်ကော်မတီစီကိုရောင်းရတာနေ၃လအောင်ဘလို့အားထုတ်မလဲဘလို့ဆောင်ရမလဲဆိုတာကိုစဉ်းစားရင်းနဲ့ပိုကောင်းတဲ့မြန်မာအမှတ်တရစီတွေကိုကမ္ဘာကိုရောင်းနိုင်အောင်ကြိုးစားကြပါစို့။ကျွန်တော်တို့အားလုံးအတူတူကြိုးစားကြမယ်ဆိုရင်ပြည်အောင်စုသမ္မတမြန်မာနိုင်ငံတော်ကကမ္ဘာမှာအောင်မြင်တဲ့နို